အစိုးရရဲ့မိုးစဘာဝယ်ယူရေးစီစဉ်မှာလယ်ယာထားရပုံငွေတွေကျန်ရှိနေသေးတဲ့အတွက်လာမယ့်နှွေစဘာပေါ်ချိန်ထိဆက်လက်စကြည့်ဝယ်ယူသွားမယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဦးမြင့်ချိုထန်ကနေသိရပါဗျာ။ ရင်းညွှန်းစေးအောက်ရောက်ရင်နိုင်ငံတော်ကဝယ်ပေးမှာပဲမရောက်ရင်တော့မဝယ်ဘူးပေါ့လို့၎င်းကမြန်မာ Times ကိုပြောကြားခဲ့ပါတယ်။လက်ရှိမိုးစဘာရသည့်အတွက်ရင်းညွှန်းစေးအဖြစ်တင်တရာကို7,500,000ဒေါ်နဲ့အစိုးရကကြေညာထားပါတယ်။အဲဒါကြောင့်မိုးစဘာပေါ်စားအချိန်မှာအဲ့ဒီရင်းညွှန်းစေးအောက်ရောက်တဲ့အထိအစိုးရအနေနဲ့ရန်ပုံငွေ7ဘီလီယံ20ရာထားတယ်လို့သိရပါတယ်။